တရားဝါဒနာပါတဲ့ပုဂ္ဂိုလ်တွေကတရားပွဲရောက်ကြတယ်ရုပ်ရှင်ဝါဒနာတဲ့ပါတဲ့ပုဂ္ဂိုလ်တွေကတယ်လီဗီရှင်ရှေ့မှာရုပ်ရှင်ကြည့်ကြတယ်ဘောလုံးဝါဒနာပါတဲ့ပုဂ္ဂိုလ်တွေကဘောလုံးဝဲရှေ့မှာရောက်ပြီးတော့ဘောလုံးကြည့်ကြတယ်ဘီယာတို့အရက်တို့ဝါဒနာပါတဲ့ပုဂ္ဂိုလ်တွေကလည်းဘီယာအရက်ဆိုင်မှာစုကြတယ်ပေါ့လူဆိုတာတယောက်နဲ့တယောက်မတူဘူးပေါ့ တဘာဝချင်းတူရာစုမိနေကြတယ်ဆိုတဲ့သဘောကိုမြတ်စွာဘုရားကဟောတာအဲ့တော့ဘုန်းကြီးတို့တွေနောကလူတွေဟာဒီလိုအခြေအနေအရရရစုပြီးတော့နေကြတဲ့အခါမှာတို့ကိုစုမိအောင်လုပ်တဲ့ဟာကောင်းတဲ့အရာလားမကောင်းတဲ့အရာလားလို့ဆက်လက်ပြီးတော့စဉ်းစားဖို့လိုအပ်တယ်ပေါ့မကောင်းတဲ့အရာကတို့ကိုစုတယ်ဆိုရင်ကောင်းတာဖြစ်ဖို့ကိုယ်က လောက်ဆောင်ရမယ်အမှတ်ရရမြတ်စွာဘုရားကဆက်ပြီးတော့ဟောထားတယ်တရားတရားကင်းမဲ့တဲ့ပုဂ္ဂိုလ်တွေဟာတရားတရားကင်းမဲ့တဲ့သူချင်းစုမိကြတယ်တဲ့အရှက်မရှိတဲ့ပုဂ္ဂိုလ်တွေဟာလည်းအရှက်မရှိတဲ့ပုဂ္ဂိုလ်ချင်းစုမိကြတယ်တဲ့ဒုစရိုက်လုပ်ငန်းနဲ့ပတ်သက်ပြီးအကြောက်အလန့်မရှိတဲ့ပုဂ္ဂိုလ်တွေကလည်းအကြောက်မလန့်မရှိတဲ့ပုဂ္ဂိုလ်ချင်းစုမိကြတယ် ဘောဓုတ္တနဲတဲ့ပုဂ္ဂိုလ်တွေကလည်းဘောဓုတ္တနဲတဲ့ပုဂ္ဂိုလ်ချင်းစုမိကြတယ်တဲ့။နော်။ပြင်းကြီးတဲ့ပုဂ္ဂိုလ်တွေကလည်းပြင်းကြီးတဲ့ပုဂ္ဂိုလ်တွေချင်းတဏှာမှာစုမိကြတယ်။ပညာမဲ့တဲ့ပုဂ္ဂိုလ်တွေကလည်းတဏှာမှာပညာမဲ့တဲ့ပုဂ္ဂိုလ်ချင်းစုမိကြတယ်။တတိလက်လွတ်နေတတ်တဲ့ပုဂ္ဂိုလ်တွေမိမိလျော့လျော့နေတတ်တဲ့ပုဂ္ဂိုလ်တွေကလည်းမိမိလျော့လျော့နေတတ
ကောင်းမဲ့ကပြောမယ်ဆိုရင်တရားတရားရှိတဲ့အကောင်းမဲ့ကပြောမယ်ဆိုရင်တရားတရားရှိတဲ့ပုဂ္ဂိုလ်တွေကလည်းတရားတရားရှိတဲ့လူနဲ့လက်တွဲမိတယ်မကောင်းမှုဒုစရိုက်ကရှက်တတ်တဲ့ပုဂ္ဂိုလ်တွေကလည်းမကောင်းမှုဒုစရိုက်ကိုရှက်ယွံတဲ့ပုဂ္ဂိုလ်တွေချင်းလက်တွဲကြတယ်မကောင်းမှုဒုစရိုက်ကကြောက်လန့်တဲ့ပုဂ္ဂိုလ်တွေကလည်းမကောင်းမှုဒုစရိုက်ကကြောက်လန့်တဲ့ပုဂ္ဂိုလ်တွေနဲ
ကျိုးစားအထုံးမှုလုံလဝီရိယရှိတဲ့ပုဂ္ဂိုလ်တွေကလည်းလုံလဝီရိယရှိတဲ့ပုဂ္ဂိုလ်ချင်းလက်တွဲကြတတိကောင်းတဲ့ပုဂ္ဂိုလ်တွေကလည်းတတိကောင်းတဲ့ပုဂ္ဂိုလ်ချင်းလက်တွဲကြပြီးတော့ပညာထက်မြတ်တဲ့ပုဂ္ဂိုလ်တွေကလည်းပညာထက်မြတ်တဲ့ပုဂ္ဂိုလ်ချင်းလက်တွဲကြတယ်လို့အကောင်းဘက်ကလည်းဒီလိုလာတယ်အဲ့တော့စုံစည်းကြတဲ့အခါတိုင်းမှာတို့တွေဟာဒီနေရာဆုံတာဘာနဲ့ဆုံတ
Accountant Sonala, Magaunet Sonala. Sonzi Raro, Sonzi Nijara. Pawama, Sonzi Mutsurari Pit. Eri Sonzi Muria, Accountant Sonala, Magaunet Sonala. Gogo, singing Tondapo, Luade. Ayayama, a madame, Nivene, Tadi dea, Tamsenya, Diane, Nijaya. Erelu, Mani Lushin, Pawa, Ninja, Guanapo. Do them, ye mala. ကိုယ့်ရဲ့အခြေအနေကိုပုံမှန်သုံးသပ်နေတတ်ဖို့လိုအပ်တယ်ပေါ့အဲ့ဒါလို့ဆင်ញင်တုံတရားနဲ့ဆင်ញင်သုံးသပ်ရသော်ဗျာကိုယ်တိုင်ကကထံဘုဒ္ဒတမေရတ္တိဓိဝဝီတိဝတ္တန္တိဓိပပိစိတေနအဘိနံပစ္စဝခိတဗမကောင်းတဲ့အညစ်အကြေးတွေကိုထုတ်ဖို့စူးစမ်းနေတဲ့ပုဂ္ဂိုလ်တယောက်ဟာတဏိတာငါပဲနီးနဲ့ကုံဆုံးလာတယ်ဆိုတာဆင်ញင်သုံးသပ်ပေးရမယ်လို့ဒီလိုဟောထားတာရှိ ดาหลุไรหลุไรไล่หน่ายาเมหาตะคุဖြစ်တယ်เนาะนโมสิงกุบวะนโมนะเมเนียยောက်တယ်ပေါ့นโมนะเมเนียလို့ရှင်เนาะလူတယောက်နှိမ့်ကြသွားมาပဲအဲ့ဒါကြောင့်မို့လို့นโมนะเมမเนียกุบวะကိုဆင်ញင်သုံးသက်မှုလောက်ဆင်ញင်သုံးသက်တဲ့အခါမှာအဖြေထွက်လာမကောင်းနာနဲ့စုမိနေတယ်ဆိုရင် ကောင်းတာနဲ့စုဖို့ကြိုးစားရမကောင်းတာနဲ့ကောင်းတာဆိုတာဒီမကောင်းတဲ့သဘောတွေဆိုတာမပဲလှမ်းမှုမတွန်းလှမ်းမှုဆိုလို့ရှိရင်ဒီပုဂ္ဂိုလ်ဟာဘယ်တော့မှအကောင်းဖြစ်လာမှာမဟုတ်ဘူးဒါကြောင့်မို့အမြဲစင်ញင်သုံးသက်ပြီးတော့ကိုယ့်ရဲ့အနေထားစိတ်နေသဘောထားတွေကိုစင်ញင်သုံးသက်နေဖို့လိုအပ်တယ်ပေါ့ငါဟာ
ဟိနာဓိမုတ်တိကအောက်တန်းကြတဲ့အတွေးတွေအောက်တန်းကြတဲ့စိတ်ဆန္ဒတွေရှိနေတာလားကလျာဏဓိမုတ်တာကောင်းမြတ်တဲ့အတွေးတွေကောင်းမြတ်တဲ့ဆန္ဒတွေရှိနေတဲ့ပုဂ္ဂိုလ်လားလို့ဆိုတာကိုယ်ကိုယ်ကိုစင်ရင်သုံးသပ်ပြီးတော့ဖြေရှာရစင်ရင်သုံးသပ်လိုက်တာနဲ့အဖြေဆိုတာထွက်လာဟိနာဓိမုတ်တိကအောက်တန်းကြတဲ့စိတ်ဓာတ်တွေငါမှာရှိနေတယ်ဆိုရင်ပြင်ရမယ်ပေါ့ဒီစိတ်ဓာတ်တွေ
တန်တရာမှာဇေယိုက်ဆိုးတွေနဲ့ပဲသွားတာဒါကတည်တည်ချာချာစဉ်းစားကြည့်နော်